มาจากมาเลย experience ปูเตยมาตั้วหยอกไปแล้วสั่นตัดနိုင်တဲ့အကြောင်းလဲကျွန်မပြောပြပြီးมาဖြစ်ပါတယ်မရအောင်အော်ရိုးရရနိုင်မှာမရိုင်းကြားနေရတယ်လားမကမ္ဘောဒီးယားနိုင်ငံမှာအောင်မြင်နေတဲ့ mobile media company ရဲ့ mJams application ဟာမြန်မာနိုင်ငံကိုပူရီဒူးနဲ့အတူလက်တွဲပြီးရောက်ရှိလာတာပါ mJams application မြန်မာရဲ့တေးဂီတာနားဆင်မှုပုံစံတွေကိုဘယ်လိုပြောင်းလဲပေးမှာလဲ။ဆိုနီဝါနာမျိုးစစ်တို့နဲ့အတူရှင်လေးဘောဆယ်မျိုးစစ်ဂရုတို့မှသာရရှိနိုင်ပြီးလူကြိုက်များတဲ့ပြည်ရင်းပြပတေးသံရှင်တွေရဲ့တေးအယ်ဘမ်တွေတေးသင်းရှင်တွေကို နားဆင်နိုင်မယ့်အကြောင်းကိုလက်ပတ်ပတ်ဆိုကပြောပြပေးမှာပါ။အာမအားတို့ကအမ်ဂျမ်မျူစစ်စထရီးမင်းအပလီကေးရှင်းကိုဒီနေ့လောင်းချလုပ်တာပါ။အမ်ဂျမ်မျူစစ်စထရီးမင်းအပလီကေးရှင်းဆိုတာအမအားတို့ဒီနိုင်ငံတကာကတချင်းနေရဲ့အာမြန်မာပြည်မှာရှိတဲ့ဒီ local တချင်းနေပေါ့နော်ပြည်ရင်းကတချင်းတွေအကုန်လုံးကိုအမအားတို့ဒီတစုတစည်းရဲ့အာအင်တာနက်မသုံးပြုပြီးတော့နားထောင်လို့ရမယ့် ဘာအဆင်မီထုတ်ကုန်တွေကိုမွေးဖုန်နိုင်ခဲ့တာကြောင့်နိုင်ငံပေါင်း20ကျော်ကမိုဘိုင်းဆက်သွယ်ရေးကုမ္ပဏီတွေရဲ့ထောက်ခံမှုကိုရရှိထားတာပဲဖြစ်ပါတယ်။အမ်ဂျမ်စ်အပလီကေးရှင်းကတော့ဒေသတွေကိုဖမ်းယူပေးမယ်ဝန်ဆောင်မှုပဲဖြစ်ပါတယ်။အမ်ဂျမ်စ်မှာပါဝင်တဲ့ဒစ်ကဗာဖီချာကပြည်ရင်းပြပရေပန်းအစားဆုံးတေးသဖြင့်တွေကိုနားဆင်နိုင်မှာပါ။အစီအစဉ်တင်ဆက်သူအတံမပါဝင်တ
Mobile media mJams application ha Uridu 3G konya tong soe duri da ya yu tong soe nai ma phit lo ko chai ni ta ya chin rwe go na sin mo pat sin thau ya chet be kong cha ma phit par de smartphone android 4.0 attached ye smartphone phit ya ba me ai na khu shi bi so yin lo jama ro uridu song ma do lagao google play store ga do lagao jama ro dai yai download soe bi lo application ko ho te ye smartphone na ma che bi lo tong soe lo ya ba de subscribe လုပ်မယ်ဆိုရင် Oreo phone number တစ်ခုတည်းဒါ subscribe လုပ်လို့ရပါမယ် Oreo phone number ကိုね subscribe လုပ်ပြီးပြီဆိုတာနဲ့ auto sending ကနေပြီးတော့ SMS စနစ်နဲ့ verification code ကိုပို့လိုက်ပါတယ် အဲ့ code ကိုရိုက်နေပြီးတော့ကျမတို့ တရားဝင် registration လုပ်ပြီးတုံးလို့ရပါပြီ mJams ကိုအသုံးပြုကတပတ်ကို6လကျပ်စာတင်ပါမယ် internet ကတော့ပုံမှန် Oreo ကနေပြီးတော့ကြာခံတဲ့ internet ပုံမှန် rate တိုင်းစတင်မှာဖြစ်ပါတယ်